နုပညာမကောင်းငင်စီစဉ်ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာ။နုပညာချက်ပရိသတ်များတို့စိတ်ဝင်စားစရာနုပညာအကြောင်းအရာတွေကိုဒီနေ့မှစတင်ပြီးတော့တိကျပြပါတော့မယ်ခင်ဗျာ။ဒီနေ့မှဆိုရင်တော့ဒါပရိသတ်တွေအတွက်အနုပညာနဲ့ပတ်သက်တဲ့ပွဲအခမ်းအနားတွေအပြင်ကျွန်တော်တို့ရဲ့အနုပညာမိုးကောင်းကင်ဧကမ်းမာတွေကိုအနုပညာရှင်တူကိုခေါ်ဆောင်ပြီးတော့အင်တာဗျူးထားတာတွေရှိပါတယ်။ဘာလို့ဖြစ်မလဲဆိုတာတော့ဆက်လက်ပြီးတော့ရှုစားကြည့်ပါအောင်ခင်ဗျာ။ပရိသတ်များတွေကိုဒါအခုပထမဆုံးအနေနဲ့တင်ဆက်ပေးချင်တာကတော့ပကြီးပြပွဲတစ်ခုပဲဖြစ်ပါတယ်။ဒီပကြီးပြပွဲကဆိုလို့ရှိရင်တော့ဒါလောကနဲ့ပကြီးပြကမ်းမှာကျင်းပပြုလုပ်ခဲ့တာပါ။ဒီအရဆိုရင်တော့ဒါ New Vision ကចောင်းသားចောင်းသူတွေကနေမှာသူတို့ရဲ့ပကြီးတွေကိုပြသထားပြီးတော့ဒီထဲမှာဆိုရင်ဒါပကြီးဆရာကြီးတွေရဲ့လက်ရာတွေကိုလည်းပြသထားတာကိုပရိသတ်တွေအားလုံးပဲတွေ့မြင်အောင်ဖြစ်ပါတယ်ဗျ။ဒီတော့ဆက်စားခြင်းအနေနဲ့ပရိသတ်များအနေနဲ့ပကြီးပြပွဲအခမ်းအနားမြင်ကွင်းပုံရိပ်တွေရဲ့နောက်ပြီးတော့စိတ်ဝင်စားဖွယ်ရာပကြီးအမှုပညာလက်ရာတွေရတ္တတွေကိုပါခံစားမှာဖြစ်ပါတယ်။အခုပဲတင်ဆက်ပေးပြသည်ဗျာ။ကျင်းပရဆိုတာဒီပကြီးဆရာကြီးတွေပေါ့နော်ဒီကျောင်းမှာရှိရဲ့ပကြီးကျောင်းသားတွေရပေါ့အကုန်လုံးစုပေါင်းပြီးတော့ပြဖြစ်တာပါဒါပကြီးအမှုပညာအောင်နေတာပြတ်မွားတဲ့သဘောပေါ့နော်အဲကျောင်းမော်ပဲနဲ့တခြားပကြီးဆရာကြီးတွေလည်းပါဝင်ပါတယ်ပကြီးဆရာကြီးအလုံးပေါင်း15ယောက်ပေါ့နော်ရှိကြတယ်ပကြီးဆရာဆရာမတွေပေါ့ဟုတ်ကဲ့ပါပကြီးဆရာကြီးတွေကကျတော့ညီမတို့နဲ့အတိကျွမ်းနေပါပဲအကုန်လုံးကရင်းနှီးပြီးသားတွေဖြစ်တဲ့အတွက်ကြောင့်အကုန်လုံးဖိတ်ခေါ်ခဲ့တာပါနောက်တစ်ခုကကျတော့ဒီကလေးတွေပေါ့ကလေးပကြီးကားတွေကိုလည်းပြသချင်တဲ့စိတ်နဲ့ပေါ့နော်ဒီစူပေါင်းလုပ်ဖြစ်ခဲ့တာပါဟုတ်ကဲ့ဒီပွဲလေးကိုလာရောက်ပြီးတော့ကြည့်စုပေးပါပေါ့နော်အာနောက်ပြီးတော့ဒီမှာထူးဆန်းတဲ့လက်ရာတွေလည်းရှိပါတယ်နောက်ပြီးတော့ចောင်းသားចောင်းသူတွေရဲ့လက်ရာကိုလည်းလာပြီးတော့အားပေးကြပါလို့ပြောချင်ပါတယ်ကျွန်တော်တင်ပြလို့အကြောင်းကတော့စာယူတင်တော့ကွာတော့ခဲတော့ပဲတောင်းမယ်ပေါ့နော်။ဒါမှလည်းတင်းတင်တဲ့ဒီစမ်းမှာဒီတင်းတန်းကြောက်ရောက်တဲ့ခါကျတော့ကျွန်တော်တအားစိတ်တွေဝင်လာပါ။ဒီမှာကဆွဲကြည့်လို့ဒါအကြ။အဲ့ဒါကျွန်တော်ဝါတာကားပဲကျွန်တော်ဆက်တင်ပြတယ်နော်။ဟုတ်တာရောက်ရောက်ပေါ့။ကိုဆက်တင်ပြ